တော့အေးအလုံးလောက်မှာဖြစ်ပါလိမ့်ရှင်။အလုံးညာကတော့ knock ခဲ့မှာဖြစ်ပါเนาะ။လာစာကတော့ဆက်ဆောင်ကိုကြီးမှာ12000ပေးရဲ့နိုင်ရက4ရက်ရှိတယ်မနာဘူးဆို OG က900ရပါဖြစ်ပါလိမ့်ရှင်เนาะ။ OG နဲ့ပေါင်းမယ်ဆိုရင်တော့တစ်လောက်ကို14000ရပါတယ်။တတိယမိသားစုဝင်ကတော့3ရောက်ပဲရှိပါလိမ့်ရှင်။နောက်တစ်ညာကတော့ထလို့ကြာမှာရှိပါเนาะ။အဲ့ဒါကတော့ OG တဲ့အလုံးဖြစ်ပါလိမ့်ရှင်။လာစာကဆက်ဆောင်ကိုကြီးမှာ15000ပေးတယ်။နိုင်ရက4ရက်ရှိတယ်မနာဘူးဆို OG က900ရမှာဖြစ်ပါလိမ့်ရှင်။ကိုချင်းနဲ့ပေါင်းမယ်ဆိုတော့တလောက်ကို15000ရပါတယ်เนาะ။အာနောက်တစ်နေရာကတော့ဖားဆောင်မှာရှိပါရှင်เนาะ။အဲ့ဒါကတော့လူကိုချင်းတဲ့အလုပ်ပဲဖြစ်ပါတယ်ရှင်။လာစားကစစလို့ချင်းမှာ15000ပေးတယ်။နိုင်ရက်က၄ရက်ရှိတယ်မနာဘူးဆိုအိုတန်900ရမှာဖြစ်ပါတယ်เนาะ။ကိုချင်းနဲ့ပေါင်းမယ်ဆိုတော့တလောက်ကို18000ရပါတယ်ရှင်။နောက်တစ်နေရာကတော့ခလေးထိန်တဲ့အလုပ်ဖြစ်ပါเนาะ။လာစားက15000ပေးပါတယ်။အဲ့ဒါကတော့စုံပကာမှာရှိပါเนาะ။လာစား15000နိုင်ရက်က၄ရက်ရှိတယ်မနာဘူးဆိုအိုတန်900ရပါဖြစ်ပါเนาะ။ကိုချင်းနဲ့ပေါင်းမယ်ဆိုတော့တလောက်ကို18000ရပါရှင်။အခုပြောနေတဲ့အလုပ်တွေကိုစက်မသားနေဆိုအများဆုံးကစမဘာလို့ပြောပြချင်ပါလဲရှင်။ကျမတို့ယုံကန်းချလာစနီ58စနီမြေသောပြည့်ဝဖြစ်ပါရှင်။အခုချင်းနဲ့ရေးချန်နယ်ရှယ်လေးလို့ပြပါလို့ပြောပြချင်ပါလဲရှင်။